သက်ရှင်တဲ့ဘုရားခင်နှုတ်ကပတ်တော်ကိုကျွန်တော်တို့ဒီကနေ့ဆင်ခြင်ဖို့ရန်အတွက်ဂလာတိဩဝါဒကျမ်းအခန်းကြီး5အခန်းကြီး6ထဲကနေအခြေခံပြီးတော့ဒီကနေ့ဝင်ကသွားမှာဖြစ်ပါတယ်ကျွန်တော်တို့အတူတကွဆင်ခြင်သွားမှာဖြစ်ပါတယ်အငယ်9နဲ့8ကိုဖတ်ချင်ပါတယ်ဘုရားသခင်သည်မထီမဲ့မြင်ပြုခြင်းကိုခံတော်မမူလူသည်မျိုးစီကျဲသည့်အတိုင်းအသီးအနှံကိုရိပ်ရလိမ့်မည်မိမိပတ်ဇာတိပဂတိ၌မျိုးစီကျဲသောသူသည်ဇာတိပဂတိအပြင်ပုပ်ပြက်ခြင်းအသီးနှံကိုရိပ်ရလိမ့်မည်ဝိညာဉ်ပဂတိ၌မျိုးစီကျဲသောသူသည်ဝိညာဉ်ပဂတိအပြင်ထာဝရအသက်ရှင်ခြင်းအလုံးအသက်ရှင်ခြင်းအသီးနှံကိုရိပ်ရလိမ့်မည်ဂျာနာသူအလုံးကိုဖျားခင်ကောင်းကြီးပေးပါစေဂလာတိအသင်းတော်ကိုတွင်တင်တဲ့အခါမှာမျိုးစီ၄မျိုးရှိတယ်ဆိုတဲ့အကြောင်းတွင်တင်ထားပါတယ်မျိုးစီဆိုတာကဘာမျိုးစီလဲဆိုရင်ကျွန်တော်တို့ရဲ့အသက်ရှင်ခြင်းမျိုးစီဖြစ်ပါတယ်မျိုးစေ့ကစပားဆိုင်ရင်စပားရိပ်ရမယ်ပြောင်းဘူးဆိုင်ရင်တော့ပြောင်းဘူးရိပ်ရမှာဖြစ်ပါတယ်ဒီလိုပဲကျွန်တော်တို့မှာမျိုးစေ့နှမျိုးကဘာလဲဆိုရင်နံပါတ်1ကဝိညာဉ်မျိုးစေ့နံပါတ်2ကတော့ဇာတိမျိုးစေ့ဖြစ်တယ်ဒါကြောင့်ဒီကနေ့ကျွန်တော်ရဲ့အသက်တာမှာအသက်ရှင်တဲ့အခါမှာနေ့စဉ်နဲ့အမျှကျွန်တော်အသက်ရှင်တဲ့အခါမှာကျွန်တော်တို့ဘာမျိုးစေ့ကိုကျဲတယ်လဲဘာမျိုးစေ့ကိုစိုက်ပြီးတော့ကျွန်တော်အသက်ရှင်တယ်လဲဘယ်မျိုးစေ့ကိုကျွန်တော်အချိန်ပေးပြီးတော့အသက်ရှင်တယ်လဲဆိုတာကျွန်တော်ရဲ့အသက်တာမှာဆင်ခြင်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်။ပထမဦးဆုံးဇာတိမျိုးစေ့အကြောင်းကိုနည်းနည်းလေးပြောပြချင်ပါတယ်။ဂလာတိဩဝါဒကျမ်းအခန်းကြီး5အပိုင်းငယ်36မှာကြည့်တဲ့အခါမှာငါပညတ်တီကဝိညာဉ်ပဂတိအတိုင်းကျင့်ကြလော။ထို့သို့ကျင့်လင်ဇာတိပဂတိဤအလိုသို့မလိုက်ဘဲနေကြလိမ့်မည်။ဂလာတိအသင်းတော်ကိုတမန်တော်ရှင်ပေါလုကသူအပြင်ပြောင်းလဲလာတဲ့ယုံကြည်သူတွေဖြစ်တဲ့အတွက်သူဘယ်လိုအသက်ရှင်စေချင်တယ်လဲဆိုရင်ဝိညာဉ်ပဂတိအတိုင်းအသက်ရှင်စေချင်တာဖြစ်ပါတယ်။ဘာလို့လဲဆိုတော့ရှင်ပေါလုကသူပြောင်းလဲသွားတဲ့သူဖြစ်တယ်။ပြောင်းလဲလာတဲ့အခါမှာသူကဝိညာဉ်လူ။ဝိညာဉ်လူဖြစ်တဲ့အတွက်လောကအတွက်သူအသက်မရှင်ဘဲနဲ့ထာဝရကာလအတွက်သူအသက်ရှင်တဲ့သူဖြစ်တယ်။အဲ့ထာဝရအတွက်သူအသက်ရှင်တဲ့သူဖြစ်တဲ့အတိုင်းပဲသူအပြင်မွေးဖွားလာတဲ့ဝိညာဉ်သားသမီးဂလာတိအသင်းတော်ကိုလည်းထာဝရနဲ့ဆိုင်တဲ့အသီးအနှံတွေကိုပဲရိတ်သိမ်းစေခြင်းနဲ့ဒါကြောင့်မလို့သူဘာပြောလဲဇာတိအတိုင်းအသက်မရှင်နဲ့ဇာတိကိုမလိုက်နဲ့ဝိညာဉ်အတိုင်းအသက်ရှင်ပါဝိညာဉ်တော်ရဲ့ဥဆောင်လမ်းပြမှုအောက်မှာနာခံပြီးတော့အသက်ရှင်ပါလို့သူကတိုက်တွန်းတာကျွန်တော်တို့တွေ့ရပါတယ်အငယ်18မှာအကြောင်းမူကားဇာတိပဂတိနဲ့ဝိညာဉ်ပဂတိသည်တပါးနဲ့တပါးဆန့်ကျင်သောအလိုရှိကြ၏ဇာတိနဲ့ဝိညာဉ်ကသဘောထားချင်းမတူဘူးတဲ့ဆန့်ကျင်တယ်တဲ့ဆန္ဒအထဲမှာလုံးဝမတူဘူးတဲ့။ဘာနဲ့တူလဲဆိုတော့အာဗြဟံအိမ်မှာသားနှစ်ယောက်ရှိပါတယ်။သားအကြီးဣရှမေလနဲ့သားအငယ်ဣဇက်နှစ်ယောက်ရှိပါတယ်။သူတို့နှစ်ယောက်ကလုံးဝမတည့်ကြဘူးဆိုတော့ဂလာတိအကျမ်းအခန်းကြီး3ထဲမှာဖော်ပြထားတယ်နော်။အဲ့တော့ကျွန်တော်တို့အဲ့ဒီအာဗြဟံအိမ်မှာသားနှစ်ယောက်ရှိတယ်လို့ပဲကျွန်တော်တို့နှလုံးသားထဲမှာလည်းနှစ်ခုရှိတယ်။အဲ့ဒါကဘာလဲဆိုတော့ဇာတိနဲ့ဝိညာဉ်ဖြစ်တယ်ဇာတိနဲ့ဝိညာဉ်ကားတဲ့စန္ဒချင်းမတူဘူးတဲ့တခုနဲ့တခုအမြဲတမ်းဆန့်ကျင်နေတာဖြစ်တယ်တဲ့အဲ့တော့ကျွန်တော်တို့အားလုံးကဝိညာဉ်သဘောအပြည့်ဆိုတော့စံစာဖတ်ခြင်းနဲ့ဆူတောင်းခြင်းနဲ့ပေးလူခြင်းနဲ့ဒါပေမဲ့ဇာတိသဘောအပြည့်ဆိုတော့ဆူတောင်းဖို့ပြင်းတယ်စံစာဖတ်ဖို့ပြင်းတယ်ရုပ်ရှင်ကာတွန်းဟုတ်လား Facebook နဲ့ပဲအချိန်ကုန်မယ်ဇာတိကတော့ဟုတ်သလားဆိုတော့အแทးမှာဒီလိုမျိုးပြဿနာအမြဲတမ်းရှိတာကျွန်တော်တွေ့ရတယ်အမြဲတမ်းအแทးမှာဆန့်ကျင်ပဲတိုက်ခိုက်နေတာကျွန်တော်ရဲ့အသက်တာမှာရှိရတယ်တပါးနဲ့တပါးဆန့်ကျင်ပဲဖြစ်၍တင်တို့သည်ကျင့်ခြင်းသောအကျင့်ကိုမကျင့်နိုင်ကြဒါကြောင့်ဝိညာဉ်အလိုကိုကျွန်တော်မလိုက်နိုင်တာကဘာကြောင့်လဲကျွန်တော်ရဲ့အသက်တာထဲမှာဇာတိတွေကများလို့ဇာတိတွေကအားကြီးနေလို့ဖြစ်တယ်တဲ့အငယ်18တို့တော်လဲဝိညာဉ်ပဂတိအလိုတို့လိုက်လင်ပြညတ်တရားနဲ့လွတ်ကြ၏အဲ့ဒီဝိညာဉ်အလိုကိုလိုက်တဲ့အခါမှာတော့ပြညတ်တရားနဲ့မဆိုင်ပြန်ဘူးတဲ့ဝိညာဉ်သဘောဆိုတာကဘာနဲ့တူတယ်လဲဆိုတော့နော်ခိုင်းမှလှုပ်တာမဟုတ်ဘူးဝိညာဉ်သဘောကြတော့နော်ခိုင်းမှပညာမှဥပတိနဲ့ဟာလာစီးတက်ပြီးတော့သူ့ကိုခြင်အောင်ပြီးကိုင်မှသူလှုပ်တာမဟုတ်ဝိညာဉ်ကြတော့အလိုလိုနဲ့အထဲမှလှုပ်ချင်သောသဘောကိုပြောတာဖြစ်တယ်အဲ့ဒီသဘောကဘုသူအပြင်ရလာဒါလဲဆိုရင်ယေရှုခရစ်တော်အပြင်ရတဲ့သဘောဖြစ်ပါတယ်ယေရှုခရစ်တော်ကိုမရဘဲနဲ့ကျင့်နေသမျှတော့အကျင့်တွေကတော့ဇာတိပဲနော်ဇာတိအတိုင်းကျင့်နေမယ်ဆိုတော့ဘယ်လိုမှမဖြစ်နိုင်ဘူးကျွန်တော်ဆိုရင်မပြောင်းလဲခင်ကစိတ်လေးမကောင်းမှန်းသိတယ်ဇာတိအနေနဲ့ဖြတ်တယ်မရဘူး
အရက်မကောင်းမှန်းသိတယ်ဇာတိအနေနဲ့ကြိုးစားဖြတ်တယ်ကျွန်တော်ဆိုကျွန်တော်ရောက်ဖားနေရန်ဖြစ်ဘူးတယ်နောက်ပြဿနာတွေအများကြီးဖြစ်ဘူးတယ်ကျွန်တော်အမေလည်းစိတ်ဆင်းရဲတယ်အဖေလည်းစိတ်ဆင်းရဲတယ်ညီကောင်မောင်လည်းတယောက်မှမကြိုက်ဘူးဒါပေမဲ့ဇာတိဖြစ်တဲ့အတွက်လုံးဝဖြတ်လို့မရကြိုးစားတယ်ဖြတ်တယ်တပတ်တောင်မခံဘူးပြန်တောက်တယ်ရာဒီဥတုအေးလို့ဟာဒီနေ့တော့အလုတ်ပင်မန်းလို့ဆိုပြီးတော့ဆေးဖြစ်ဝါဖြစ်လေအညောင်းပေအောင်တောက်မယ်ဆိုပြီးတော့ပြန်ပြီးတော့ဆွဆွလန်းလန်းပြန်တောက်တာဒါကဇာတိဖြစ်တယ်ဒါပေမဲ့ဝိညာဉ်ဖြစ်တဲ့အခါမှာသခင်ယေရှုခရစ်တော်ဘုရားကိုကျွန်တော်ကယ်တင်ရှင်ဖြစ်လက်ခံတယ်ခရစ်တော်ကျွန်တော်ရဲ့တတ်တာထဲကိုရောက်လာတဲ့အခါမှာကျွန်တော်အယက်မကောင်းမှန်းဆိုတာလည်းသိတယ်လို့ဖြတ်နိုင်ဖို့လေခရစ်တော်ဘုရားကကျွန်တော်အထဲကနေဝိညာဉ်အားဖြင့်အလုံးလုံးပေးလိုက်တယ်အာမင်ဒါကြောင့်ကျွန်တော်တို့အဲ့ဒီဝိညာဉ်အကျင့်ဝိညာဉ်ပကတိရဲ့အကျင့်ဆိုတာကပညာတရားနဲ့ဆိုင်တာမဟုတ်ဘူးဟုတ်သလားအထဲမှာအလိုလိုကြင့်ချင်တဲ့ဝိညာဉ်သဘောကနေပြီးတော့ဖြစ်လာတာဖြစ်တယ်။ဒါကြောင့်ဒီကနေ့ကျွန်တော်ရဲ့အသက်တာထဲမှာယေရှုခရစ်တော်ကိုခမည်းတော်ရပြီဆိုရင်ခမည်းရဲ့အသက်တာထဲမှာခရစ်တော်ဖခါကနူးညံ့သိမ်မွေ့သောဝိညာဉ်တော်နဲ့တင့်ကိုဥဆောင်နေတာ၊သွန်သင်နေတာ၊လမ်းပြနေတာ၊ပဲ့ပြင်းနေတာကိုနိုးစော်နေတာကိုသင်နာခံပြီးတော့အသက်ရှင်ဖို့ရန်အတွက်သိပ်ပြီးတော့အရေးကြီးတာဖြစ်တယ်။အဲ့ဒီလိုအသက်မရှင်ဘူးဆိုရင်တော့ဇာတိပဂတိအထဲမှာပဲကျင်လည်ပြီးတော့အသက်တာဆုံးရှုံးမှာဖြစ်တယ်ဆိုတော့ကျွန်တော်တွေ့ရတယ်ဒါကြောင့်ကျွန်တော်တို့ရဲ့အတ္တမှာပညာနဲ့မဆိုင်သောဝိညာဉ်ပကတိအလိုတို့ကျွန်တော်လိုက်လျှောက်ပြီးတော့နောက်နှုတ်ကပတ်တော်ကိုနာခံဖို့ခရစ်တော်ဘုရားရဲ့တမန်တော်ကိုနာခံပြီးတော့အသက်ရှင်ဖို့ရတဲ့ဖြစ်ပါလေ။ကောင်းပါပြီ။ဇာတိပကတိအကျင့်တွေဇာတိပကတိအသီးတွေကဘာတွေလဲတဲ့။အငယ်၁၉ကနေပြီးတော့တမန်တော်ရှင်ပေါလုကပြောပါလေ။ဇာတိပကတိအကျင့်တို့သည်ထင်ရှားကြ၏တဲ့။ထင်ရှားတယ်တဲ့။အသီးဆိုတာထင်ရှားပါတယ်နော်။တရက်တီပဲတီတီငရုတ်တီပဲတီတီဟလာအတီးဆိုတာအပြည့်မှန်မြင်နိုင်သောအရာကိုပြောတာဖြစ်ပါတယ်ဒါပေမဲ့အဲ့ဒီမြင်နိုင်သောအတီးကဘဲကတွေစလဲဆိုမမြင်နိုင်တဲ့အတွင်းကစတာဖြစ်တယ်နော်ကျွန်တော်ရဲ့တတ်တာထဲမှာလဲမကောင်းတဲ့အရာကိုလုပ်နေတဲ့သူတွေကအပြည့်မှန်ဘာကြောင့်ပေါ်လွင်စွာလုပ်တယ်လဲဆိုသူတို့အတွင်းထဲမှာငကိုရှိပြီးသားဖြစ်ပါတယ်ကောင်းတဲ့အတ္တတာမှာအသက်ရှင်နေတဲ့နှုတ်ကပတ်တော်ကိုနာခံအသက်ရှင်နေတဲ့အတ္တတာကလဲအတွင်းထဲမှာကောင်းမြတ်သောယေရှုကရှိပြီးသားမမြင်နိုင်သောအတွင်းညာထဲမှာရှိပြီးသားဖြစ်တဲ့အတွက်ပေါ်လွင်လာတာဖြစ်ပါတယ်။ဒါကြောင့်တမန်တော်ရှင်ပေါလုကပြောပြတယ်။ဇာတိပကတိအကျင့်တို့ဟာထင်ရှားကြတယ်တဲ့။ဘာတွေလဲ?ထို့အကျင့်တို့မူကားသူ့မယားကိုပြစ်မှားခြင်း။ဒီအရာကဇာတိဖြစ်တယ်တဲ့။မတရားသောမိထုံ၌မိဝဲခြင်း။အခုအမေရိကန်နိုင်ငံမှာဆိုရင်တော့ living together တွေပေါ့နော်။မြန်မာပြည်မှာလည်းရှိပါတယ်။မလေးရှားမှာလည်းရှိပါတယ်။အမေရိကန်မှာလည်းပို့ပြီးတော့မှများပါတယ်နော်။ဒီအရာတွေကမတရားသောမိထုံမိဝဲခြင်းဒါတွေကဇာတိနဲ့ဆိုင်တဲ့အကျင့်တွေဇာတိနဲ့ဆိုင်တဲ့ပုပ်ပြက်ခြင်းအသီးတွေဖြစ်တယ်နောက်တစ်ခုကပါလဲညစ်ညူးစွာကြင်ခြင်းတဲ့နော်စိတ်ထားနဲ့ပတ်သက်တာတွေကအစနော်ညစ်ညူးတဲ့အရာတွေညစ်ညူးတဲ့အတွေးခေါ်တွေညစ်ညူးစွာကြင်တယ်နောက်တစ်ခုကိလေသာလွန်ကျူးခြင်းနောက်တစ်ခုကရုပ်တုကိုးကွယ်ခြင်းယုတ်တုကိုးကွယ်ခြင်းဆိုတာဘာလဲဆိုတော့လောကအရာကိုတတ်မြတ်တာဖြစ်တယ်။ဒါကယုတ်တုကိုးကွယ်တာပဲ။တချို့လူတွေဆိုရင်ဟာလာမရမနေလောကအရာကိုတတ်မြတ်ပြီးတော့အဲ့ဒီအရာကိုပဲဆွဲလန်းတယ်။ဆွဲလန်းတာမကဘူး။အလိုတော်နဲ့မညီသောဆူတောင်းခြင်းတွေပါ။ဆူတောင်းလာတဲ့အဆင့်တောင်မှဖြစ်လာတယ်။အဲ့ဒီအရာကိုဆွဲလန်းလို့လိုချင်လို့ဆူတောင်းတယ်။အဲ့ဒီအရာဟာယုတ်တုကိုးကွယ်ခြင်းဖြစ်တယ်။နောက်တစ်ခုကဘာလဲ?သူတစ်ပါးကိုပြုစားခြင်းသူတစ်ပါးကိုပြုစားတယ်ဆိုတာနတ်ပြုစားမှမဟုတ်ပါဘူးကျွန်တော်တို့ခရိယန်လောကမှာလဲသူတစ်ပါးကိုပြုစားတာတွေရှိပါတယ်နော်သူများကိုလိန်တာတို့သူများကိုလှည့်စားတာတို့ဟာလာဥပမာဆိုပါတော့အမျိုးသမီးတစ်ယောက်ကိုလူပြိုတစ်ယောက်ကအပြိုမလေးတစ်ယောက်ကိုမင်းငါချစ်တယ်ကွာလို့ပြောပြီးတော့မှတကယ်တမ်းဟာလာဟိုဘက်ကလည်းလက်ခံသွားပြီးမှဟာလာအတိမပေးတော့ဘူးဟာလာမတုံ့ပြန်တော့ဘူးအရေးမလုပ်တော့ဘူးဆိုရင်ဒါလည်းပြုစားခြင်းတစ်မျိုးဖြစ်တယ်ခရိယန်လောကမှာဒီပြုစားမျိုးချင်းကလည်းလူငယ်လူရွယ်တွေမှာတော်တော်များတဲ့အရာဖြစ်တယ်เนาะကျွန်တော်တို့ဒီမှာတော့မရှိတာကျေးဇူးတော်ပဲဘာလို့လဲဆိုတော့အပြူတွေလည်းမရှိဘူးလူပြူတွေလည်းရှားတယ်เนาะအဲ့လိုမျိုးဖြစ်တယ်เนาะဆိုတော့ဒါကအေးကျွန်တော်တို့ဒီတခြားအပိုင်းမှာလည်းရှိသေးတယ်ကျွန်တော်တို့လူတယောက်ကိုဂတိပေးပြီးတော့မှဟာငါတို့ဘာလို့ရအောင်ကွာဟာလာမင်းနဲ့ငါနဲ့ဘာလို့ရအောင်ကွာလို့ဂတိပေးပြီးတော့အဲ့ဂတိကိုဖြတ်တာလဲပြုစားခြင်းပဲတဖက်လူကတော်တော်ခံစားသွားရတာဖြစ်တယ်เนาะကိုဂတိပေးထားပြီးတော့အဲ့ဂတိအတိုင်းကျွန်တော်မလုပ်တဲ့အခါမှာတဖက်ကလူကကျွန်တော်တို့ကိုမယုံကြည်တာတွေ
ဖယားသားဆိုပြီးတော့ဖယားသမီးဆိုပြီးတော့ကွာဘလို့လဲကွာဆိုပြီးတစ်ဖက်သက်လူကဒီလိုခန်းစားတာဒါကလည်းပြုစားခြင်းဖြစ်ပါတယ်နောက်တစ်ခုကပါလဲယံညိုးဖွဲ့ခြင်းယံတွေ့ခြင်းတဲ့ကျွန်တော်တို့စိတ်ထဲမှာအညိုးအတေးထားတာလည်းမကောင်းတဲ့အရာဖြစ်တယ်ဒါလည်းဇာတိအကျင့်ပဲသူတစ်ပါးကိုခွတ်မလွတ်တာဟာလားစိတ်ထဲမှာချီနှောင်ထားတာဒါယံညိုးဖွဲ့တာပဲတနေ့တနေ့ကြရင်တော့ငါတနည်းမဟုတ်တနည်းကလေးစားချေမယ်ကွာဆိုတဲ့စိတ်ထားကယံညိုးဖွဲ့တာဒါလည်းဇာတိအသီးတွေဖြစ်တယ်ဇာတိပဂတိအကျင့်တွေဖြစ်တယ်နောက်ပြီးတော့တယောက်နဲ့တယောက်စကားများတာယံတွေ့တာဒီအရာလည်းဇာတိအကျင့်တွေဖြစ်တယ်နောက်တစ်ခုကဂုံပြိုင်ခြင်းတယောက်နဲ့တယောက်ပြိုင်ဆိုင်ခြင်းနဲ့အကျင့်တွေကလည်းဇာတိအကျင့်တွေဖြစ်တယ်ဟာသူကဒီလိုလုပ်တော့ငါလည်းဒီလိုဖြစ်အောင်လုပ်မှာပေါ့ကွာဆိုပြီးအဲ့ဒီလိုဂုံပြိုင်ခြင်းနဲ့စိတ်ကနော်ဇာတိအကျင့်တွေဖြစ်တယ်။နောက်တစ်ခုကပါလဲအမျက်ထွက်ခြင်းကျွန်တော်ဒေါသစိတ်ဆိုးတာတွေဒီအရာလဲနော်ဇာတိနဲ့ဆိုင်တဲ့အကျင့်တွေဖြစ်တယ်။နောက်တစ်ခုကငင်းခုန်ခြင်းနောက်တစ်ခုကအချင်းချင်းကွဲပြားခြင်းနောက်တစ်ခုသင်းခွဲခြင်းဒီအရာတွေကလဲဇာတိအရာတွေဖြစ်တယ်။ကျွန်တော်ယုံကြည်သူတွေဟာတယောက်နဲ့တယောက်စီစီလုံးလုံးဖြစ်ဖို့တလုံးတဝတည်းဖြစ်နေဖို့ရန်အတွက်ဖရာသခင်အလိုတော်ဖြစ်ပါတယ်။ညီအစ်ကိုတွေဟာသဘောတူပြီးတော့ပေါင်းပေါ်ရင်အလွန်ကောင်းတယ်။ကျွန်တော်ယုံကြည်သူအားလုံးကယေရှုခရစ်၌ညီအစ်ကိုဖြစ်တယ်။ယေရှုခရစ်၌ဖရာရဲ့အိမ်တော်သားတယ်။ဒီမှာပဲဒီမျက်နာတွေကျွန်တော်မြင်ရမှာမဟုတ်ဘူး။ဖရာရဲ့ရှိတော်မှာလည်းတနည်းဒီမျက်နာတွေပဲပြန်မြင်ရမယ့်သူတွေဖြစ်တဲ့အတွက်ကျွန်တော်ကွဲပြားစရာတယောက်နဲ့တယောက်ကျွန်တော်ကဲ့ရဲ့စရာလည်းမလိုဘူး။ယံဖြစ်စရာလည်းကုန်ပြိုင်စရာလဲမလိုဘူးဆိုတာကျွန်တော်နားလည်ဖို့ဖြစ်တယ်ဒီအရာတွေအလုံးကဇာတိအသီးပဲဇာတိအကျင့်တွေပဲဖြစ်တယ်အငယ်27မှာဗာဆက်ပြောထက်ဗာထပ်ပြောလဲဆိုတော့သူ့အကျိုးကိုညူစုခြင်းလူအသက်ကိုတတ်ခြင်းရစ်မျိုးကိုတောက်ကျူးခြင်းပွဲလုတ်ခြင်းမှစသောထိုသို့သောအကျင့်ပေသည်ထိုသို့သောအကျင့်ကိုကျင့်တော်သူတို့သည်ဘုရားသခင်၏နိုင်ငံတော်ကိုအမွေမခံရဖယားသခင်ရဲ့နိုင်ငံတော်မှာအမွေမခံရဘူးတဲ့ဒီလိုအကျင့်ကျင့်တဲ့သူတွေကောင်းကင်နိုင်ငံမဝင်ရဘူးလို့ဆိုလိုတာတော့မဟုတ်ပါဘူးအမွေမခံရဘူးဖယားရဲ့နိုင်ငံတော်မှာဘာအမွေမရဘူးလဲဆိုဝိညာဉ်စုကျေးဇူးမရနိုင်တော့ဘူးဝိညာဉ်အသီးမသီးနိုင်တော့ဘူးတနေ့ဖယားသခင်ရဲ့ရှေ့တော်မှာစုမရနိုင်တော့ဘူးဒါကြောင့်ဒီနေ့ဒီအကျင့်တွေကိုဖယားသခင်လုံးဝအလိုတော်မရှိဘူးဆိုတာကျွန်တော်လုံးဝတွေ့ရပါတယ်ဒါကြောင့်ဒီကနေ့ကျွန်တော်ရဲ့အသက်တာမှာဒီအကျင့်ထဲမှာချစ်နေမယ်ဒီဇာတိထဲမှာပဲကျွန်တော်ကျင်လည်ပြီးတော့အသက်ရှင်နေမယ်ဆိုရင်အခုနအခန်းကြီး6အငယ်8မှာဗာပြောထားလဲပုတ်ပြက်ခြင်းအသီးနှံကိုပဲရိတ်သိမ်းရမှာဖြစ်တယ်ဝါနေစရာကြီးစိတ်ပြက်စရာကြီးပဲကျွန်တော်ရဲ့အသက်တာမှာရိတ်သိမ်းရမှာဖြစ်ပါတယ်ဖရာရဲ့မျက်မှောက်တော်မှာလည်းကျွန်တော်မင်္ဂလာမရှိပါဘူးဆိုတာကျွန်တော်ရောက်စတဲ့နားလည်ပြီးတော့ဇာတိအလိုတို့မလိုက်ပဲနဲ့ကျွန်တော်ဇာတိအရာကိုငင်းပယ်ဖို့ရန်အတွက်အင်မတန်မှအရေးကြီးပါတယ်။အငယ်20နဲ့နှစ်မှာစကြည့်တဲ့အခါမှာဝိညာဉ်ပဂတိကိုကျွန်တော်တွေ့ရတယ်။ကျွန်တော်ကျဲတင်တဲ့ကျွန်တော်စိုက်စေးတဲ့စိုက်တင်တဲ့မျိုးစေ့ပေါ့နော်။အငယ်20နဲ့နှစ်ကနေပြီးတော့ဗာပြောလဲ။ဝိညာဉ်ပဂတိအကျိုးမူကချစ်ခြင်းဝမ်းမြောက်ခြင်းငြိမ်သက်ခြင်းစိတ်ရှည်ခြင်းကျေးဇူးပြုခြင်းကောင်းမြတ်ခြင်းတစ္ဆာဆောင်ခြင်းနူးညံ့သိမ်မွေ့ခြင်းကမဂုံချုပ်တီးခြင်းပေသည်ထိုသို့သောအကျင့်ကိုအဘယ်သူမြတ်မမြတ်တရားအဲ့တော့အငယ်24ကိုဖတ်ရအောင်ခရစ်တော်နှင့်ဆက်ဆိုင်သောသူတို့သည်ဇာတိပဂတိကို၎င်းဇာတိပဂတိအကျင့်နှင့်အလိုဆန္ဒများကို၎င်းလက်ဝါးကားတိုင်းမှရိုက်ထားကြပြီမနောရှင်ပေါလုကဂလာတိအခန်းကြီးနှင့်အငယ်20မှာဒီအသင်းတော်ကိုသူတင်ထားတွင်တင်ထားတာရှိတယ်။ငါဒီခရစ်တော်နဲ့အတူလက်ဝါးကားတိုင်းမှာအသေးခံပြီးတဲ့။ငါဆိုတဲ့ဇာတိအာဒံကလာတဲ့လူဟောင်းအဲ့ဒီအရာကခရစ်တော်နဲ့အတူတည်သွားပြီဖြစ်တယ်တဲ့။အခုအသက်ရှင်နေတဲ့အသက်ကငါရှင်နေတာမဟုတ်ဘူးတဲ့။ယေရှုခရစ်တော်အပြည့်ရှင်တာဖြစ်တယ်။ကြောင့်မလို့ယုံကြည်သူအယောက်စရဲ့အသက်တာမှာခရစ်တော်အပြည့်ရှင်တယ်ဆိုရင်အခုနဝိညာဉ်အသီးတွေတည်တင်တာဖြစ်ပါတယ်။ကျွန်ခရစ်တော်ဟာအပင်ဖြစ်တယ်ယောဟန်15ကြည့်တဲ့အခါမှာငါဟာမှန်သောစပြည့်နယ်ပင်ဖြစ်တယ်သင်တို့ဟာအကိုင်းများဖြစ်တယ်အဲ့တော့ခရစ်တော်၌တည်တဲ့အပင်မှန်ရင်ခရစ်တော်ဆိုတဲ့
တကယ်မှန်သောဝိညာဉ်အပင်၌ကျွန်တော်တို့ယုံကြည်သူအကိုင်းတွေတည်နေတယ်ဆိုရင်အကိုင်းတွေဟာဘာအသီးသီးမလဲခရစ်တော်အထက်ကကောင်းမြတ်ခြင်းအသီးတွေပဲတီးထွက်လာမှာဖြစ်ပါတယ်ဒါမဲ့ကျွန်တော်တို့ဒီနေ့ခရစ်တော်ဖျားနိုင်မတည်ဘူးဆိုရင်တော့ကောင်းမြတ်တဲ့အသီးတွေဘလို့မှတီးလာเสียအကြောင်းမရှိဘူးဒါကြောင့်ယုံကြည်သူအယောက်စတိုင်းဟာခရစ်တော်၌တကယ်တည်နေဖို့တမန်တော်၌တကယ်တည်နေဖို့တမန်တော်လမ်းကြောင်းပေါ်မှာပဲတကယ်လျှောက်လှမ်းပြီးတော့အသက်ရှင်ဖို့ရန်အတွက်အရေးကြီးပါတယ်ငါဆိုတဲ့အရာဟာခရစ်တော်နဲ့အတူလက်ဝါးကားတိုင်း၌တည်ပြီးတော့ခရစ်တော်နဲ့အတူရှင်ပြန်ထမြောက်တော့လူသစ်များဖြစ်ပါတယ်ဟာလေလုယာလူမိဒီကခရစ်တော်၌ရှိရင်အသစ်ပြုပြင်သောတော်ဝါဖြစ်တယ်ဟောင်းသောအရာဟာပြောင်းလဲပြီးခတ်သိမ်းသောအရာဟာအသစ်ဖြစ်ပြီလို့ကျမ်းစာကပြောပါတယ်ကြောင့်အသစ်ဖြစ်တဲ့အတွက်အသီးဟောင်းတွေတီးဖို့မဟုတ်ဘဲနဲ့အသစ်သောဝိညာဉ်အသီးတွေတီးပြီးတော့မှဖျားရဲ့ဘုန်းတော်ကိုထင်ရှားစေဖို့ဖြစ်ပါတယ်ယုံကြည်သူအချင်းချင်းတည်ဆောက်ဖို့ရန်အတွက်ဖြစ်ပါတယ်ကျွန်တော်တို့တမန်ကျမ်းစာကိုကြည့်တဲ့အခါမှာအဘအူကျမ်းအခန်းကြီး7မှာအာဗြဟံအကြောင်းတွေ့ရတယ်ပြီးတော့မှလောတအကြောင်းလည်းကျွန်တော်တွေ့ရပါမယ်သူတို့နှစ်ယောက်ကဇာတိနဲ့ဝိညာဉ်ကိုလည်းကျွန်တော်တို့ခွဲခြားပြီးတော့ယူလို့ရပါတယ်ဖယောသခင်ကအာဗြဟံကိုဗာပြောလဲဆိုတော့တေဣပြည်ကနေထွက်တေရဲ့အမျိုးနွယ်ကထွက်ပြီးငါပြက်လက်တန်းသောပြည်ကိုသွားလို့ဖယောပြောတဲ့အခါမှာအာဗြဟံကဖယားကိုနားထောင်ဖယားကိုနာခံပြီးဖယားပြလက်တန်းသောပြည်ကိုသွားတယ်။ဖယားပြလက်တန်းသောပြည်ကိုရောက်ပြီးတဲ့အခါမှာအဲ့ဒီပြည်မှာပဲသူနေပြီးတော့မှသူ့ရဲ့အသက်တာကိုဖယားသခင်ကိုနာခံပြီးဖယားကိုကိုးကွယ်တယ်ဆိုတာကျွန်တော်ကဘာဦးချန်းအခန်းကြီး7:23ကကျွန်တော်တွေ့ရတယ်။ဒါမဲ့ဒီနေ့ကျတော့သူ့ရဲ့တူလောတာနဲ့ပြဿနာဖြစ်လာတဲ့အခါမှာသူ့တူလောတာကဖယားသခင်ရဲ့အလိုတော်ကိုလိုက်နေတဲ့ဦးလေးနောက်ကိုလိုက်နေတဲ့အချိန်ကနေအဲ့ဒီနေရာကနေပြီးတော့ဇာတိဘက်ကိုသွားရွေးချယ်တယ်။ဘာရွေးချယ်လိုက်လဲကြွယ်ဝဖို့ချမ်းသာဖို့ဖယားသခင်ကဘယ်နေရာမှာနေခိုင်းတယ်လဲဆိုတာထက်ကိုနေခြင်းနဲ့အတ္တတာကိုပဲကိုရွေးချယ်လိုက်တယ်ဆိုတာတွေ့ရတယ်နော်။ကပောက်ကျန်းအခန်းကြီး73ကိုလောက်ကိုကြည့်တဲ့အခါမှာယော်ဒန်ခြိုက်ဝန်းကိုမျောကြည့်လိုက်တော့ဘာဖြစ်လဲဖယားရဲ့ဥယျာဉ်တော်နဲ့တူတယ်။သူတို့ကတိုးနွားတရိတ်ဆန်တွေမွေးတဲ့သူတွေဖြစ်တဲ့အတွက်ဖယားသခင်ဥယျင်တော်နဲ့တူတယ်ဘာလို့လဲဆိုတော့အဲ့ဒီနေရာကယော်ဒန်ခြိုက်ဝန်းဆိုတာယော်ဒန်မြေရေကစီးလာတဲ့ရေကြောင့်မလို့ဆက်နှစ်ရာသီစိမ့်လန်းဆူပြေနေတာတွေ့ရမယ်အဲ့တော့အဲ့လိုစိမ့်လန်းဆူပြေနေတဲ့အတွက်ငါအဲ့ဒီကိုပြောင်းသွားရင်တိုးနွားတတိဆန်အစာကပေါ်မှပေါ်ဒါကြောင့်မလို့ငါတိုးတွေနွားတွေတတိဆန်တွေအများကြီးပွားပြီးငါချမ်းသာမှာပဲဆိုပြီးဇာတိအမြင်နဲ့ပဲမြင်ပြီးတော့စင်းသွားပြီးတော့သူရွေးချယ်လိုက်တယ်နောက်ဆုံးတော့ပါအတီးနိုင်ကိုသူရိတ်သိမ်းရလဲတောတုံဂေါ်မောရာမြို့ထဲမှာရောက်သွားပြီးတော့တမင်းနှစ်ယောက်အကျင့်ပြတ်သွားတယ်နောက်ဆုံးသူကိုယ်တိုင်လည်းအယက်သမားဖြစ်သွားတယ်ဖယားသခင်အဲ့ဒီမြို့ကိုဖျက်ဆီးလိုက်တဲ့အချိန်မှာဖယားကသူ့ကိုအချိန်မီတော့ကယ်ထုတ်ပါတယ်ဒါပေမဲ့လောကမှာကောင်းကြီးခံစားတော့သူမဖြစ်တော့ဘူးဘာဖြစ်သွားလဲသူမယားစားတိုင်ဖြစ်သွားတယ်တမင်းနှစ်ယောက်သူ့ကိုလှိုင်ကူထဲမှာပြစ်မာတယ်သူကိုယ်တိုင်အယက်သမားဖြစ်သွားတယ်ဒါကြောင့်ပုတ်ပြက်ချင်းအသီးနှံကိုလောတမိသားစုကရိတ်သိမ်းသွားတယ်ဆိုတာကျွန်တော်တို့တွေ့ရတယ်။ဒါပေမဲ့အာဗြဟံကတော့ဝိညာဉ်နဲ့ဆိုင်တဲ့ကောင်းမြတ်တဲ့အသီးအနှံတွေကိုရိတ်သိမ်းရတယ်။ဟာလေလုယ။အာမင်။ကျွန်တော်တို့လူကအခန်းကြီး16လောက်ကိုကြည့်တဲ့အခါမှာတတိကြီးနဲ့လာစုအကြောင်းကျွန်တော်တို့ဖတ်ရပါမယ်။တတိကြီးကတော့ဇာတိအသီးပဲဇာတိနိုင်ပဲကျင်လည်ပြီးဇာတိအတိုင်းပဲအသက်ရှင်တယ်ဒါကြောင့်သူငရဲမှာလမ်းဆုံးသွားတယ်။ဒါမဲ့လာဇရုတည်သွားတဲ့အခါအာဗြဟံရင်ခွင်ကိုရောက်သွားတယ်။ဒါကြောင့်မလို့အာဗြဟံစိုက်ထားတဲ့အသီးဟာဖျားထားတဲ့နေရာနေဖျားခိုင်းတဲ့အရာကိုလုပ်ဖျားကိုတစ္ဆာနဲ့ကိုးကွယ်ယုံကြည်ခြင်းနဲ့ပဲဖျားသခင်ကိုနာခံပြီးတော့အသက်ရှင်တဲ့အခါမှာအာဗြဟံရိတ်သိမ်းရတဲ့အသီးကလောတအသီးနဲ့မတူဘူး။ဟာလေလုယာလာဇရုတည်သွားတဲ့အခါမှာအာဗြဟံရဲ့ယင်ခွင်တော်ထဲကိုရောက်သွားတယ်။ဒါကြောင့်အာဗြဟံဆိုတဲ့ပုဂ္ဂိုလ်ကလောကမှာပဲအသက်ရှင်တာမကပဲပါရတိတုဘုံမှာပင်လင်းဖယားသခင်ကသူ့ကိုတကယ်ပဲမြင့်မြတ်တဲ့နေရာမှာထားတာဖြစ်တယ်ဆိုတာကျွန်တော်တွေ့ရတယ်။ဒါယုံကြည်သူအယောက်စတိုင်းရဲ့အသက်တာမှာဒီကနေ့အသီးနှမျိုးထဲမှာရွေးစရာကဒီကနေ့ကျွန်တော်တို့ဗာရွေးကြမှာလဲ။ဖယားသခင်ရဲ့အလိုကတော့ဖယားသခင်တွန်တင်တဲ့ဇာတိအလိုကိုမလိုက်ပါနဲ့။ပုပ်ပြက်ချင်းရဲ့အသီးကိုရိတ်သိမ်းတော်သူဖြစ်ဖို့ရန်အတွက်ဖယားသခင်အလိုတော်မရှိပါဘူး။ငါပညာတိကဝိညာဉ်ပကတိအတိုင်းကျင့်ကြလော။ထို့သောကျင့်လျင်ဇာတိပကတိအလိုတို့မလိုက်ဘဲနေကြလိမ့်မည်။ဟာလေလုယာ
ဒါကြောင့်လို့ထာဝရနဲ့ဆိုင်တဲ့အသီးအနှံကိုရိတ်သိမ်းဖို့ရန်အတွက်အာဗြဟံကဲ့သို့ယုံကြည်ခြင်းနဲ့ဖျားကိုနာခံတော်သူဖျားကိုကြောက်ရွံ့တော်သူဖျားသခင်နှုတ်ကပတ်တော်သွန်သင်တဲ့အရာကိုအမြဲတမ်းနာခံလိုက်လျှောက်ပြီးတော့အသက်ရှင်တော်သူဖြစ်ဖို့ရန်အတွက်အရေးကြီးပါတယ်ဂလာတိအခန်းကြီး5အငယ်20နဲ့5မှာတော့ဗာပြောလဲတို့ဖြစ်၍ငါတို့သည်ဝိညာဉ်ပဂတိကြောင့်အသက်ရှင်လျင်ဝိညာဉ်ပဂတိအတိုင်းကျင့်ကြကုန်အာဟာလေလုယာယေရှုတကယ်ရပြီးပြီတန်ရှင်းသောဝိညာဉ်တကယ်တစိတ်ခတ်ပြီးပြီဆိုရင်ဝိညာဉ်ပဂတိအတိုင်းအသက်ရှင်ပါဝိညာဉ်ပဂတိအတိုင်းကျင့်ပါဒါဆိုရင်ဇာတိကိုအောင်မြင်တော်သူဖြစ်ပါမယ်ထာဝရနှင့်ဆိုင်သောအတိအနိုင်ကိုရိတ်သိမ်းရမှာဖြစ်ပါတယ်ကြားနာသူအလုံးကိုဘုရားခင်သူအတိတ်တဖန်ကောင်းကြီး